Tidaba Anejare Mengalara Anawazani Kamani Sore Mengalara Anawazani Abimeshi Kondo Kamani Alodo Amugezaru D Mengalami Tialia Ho Agendaka Naho Dare Haline Nenele Naga Hadura ကိုမာတော့ကယံဒီကရာကအနာကုလာစကာမန္တာအနာကုလာစကာမန္တာမှာလည်းပဲကာမန္တာကအလုပ်ပဲအနာကုလာကအဲ့ဒီတော့ကအနောက်ရှေ့အရှုပ်ထွေးမရှိတော့လို့ဝိဒေသနာပြုခဲ့တယ်အနောက်ရှေ့အရှုပ်ထွေးမရှိတဲ့အလုပ်ဒီမင်္ဂလာဘူးဒီမှာကျတော့အနာဝိဇာနိကာမနိအပြည့်မရှိတော့အလုပ်ဒီမင်္ဂလာဘူးဒီမှာဘယ်လိုလဲပေါ့ဘဝကိန်းတဲ့လုပ်တာ အနာဝိဇာနိကာမနိအပြည့်မရှိတဲ့အလုပ်တွေကိုအကုန်လုံးအဲ့ဒီအလုပ်တွေမှန်သမျှဒီမင်္ဂလာအဲ့ဒီအလုပ်ကိုလုပ်တဲ့သူဒီမင်္ဂလာရှိသူဒီလိုတွေ့လို့ယူရအဲ့ဒီမှာရှေးကဟာနဲ့ဘာကွာတာတုံးဆိုတော့ဟိုဟာကအနောက်အရှေ့အစုပ်တွေးမရှိတော့အလုပ်ဆိုတော့ငါဘာတွေကိုပြရတယ်တုံးဆိုတော့အတမွေးဝမ်းရောက်အလုပ်တွေကိုအဓိကပြပြဒီမှာကြတော့ ကုသိုလ်ရေလုပ်ငန်းကိုပြောပြလုပ်ငန်းရှင်နဲ့လေးမတူဘူးပေါ့အပြစ်မရှိတဲ့အလုပ်ကိုစာပေကပြတဲ့ခါကျတော့အမှန်တမ်းနည်းနည်းလေးထူးသန့်တာလည်းမပြောပါဘူးငါတော့မှခုမှတတိယအမိဆိုဥပုသ္စောင်းတာထဲ့တာနော်အပြစ်မရှိတဲ့အလုပ်ဟာတဲ့ဥပုသ္စောင်းပုံးတာတဲ့နံပါတ်၄ပြဥပုသ္စောင်းတာနောက်နံပါတ်၄ပါတွေပြတော့ဆိုတော့ဂုံအပြစ်တော်ကောင်အသက်အပြစ်တော်ကောင်ကြီးတဲ့ပုဂ္ဂိုလ်တွေရဲ့ ဝေယဝိဇ္ဇဆောင်ရွက်ပေးတာအဲ့ဒါလည်းလို့နောက်ကြတော့ပန်းပန်းမင်းစိုက်တာပေါ့ပန်းဥယင်တွေပါလေစိုက်တာပေါ့တရားတွေခေနာလမ်းတွေခေနာဒါတော့ထာဝရကုသိုလ်တွေကသူကပြောလိုက်တာပါကြီးလိုက်လို့ရှိရင်တော့ဝေယဝိဇ္ဇဆိုတာလည်းသူတို့ဘာအကျိုးဆောင်ရွက်ပေးတာပေါ့ဒါပေမဲ့သူတို့ဘာဆိုတာကသူကဂုံအားဖြင့်တော်ကောင်အသက်အရွယ်အားဖြင့်တော်ကောင်ကြီးတဲ့ပုဂ္ဂိုလ်တွေရဲ့ အမှုကိစ္စဆောင်ရွက်ပေးတာကိုဝေယဝိဇ္ဇလို့ခေါ်တယ်။အများသူကအလုပ်လုပ်ပေးတာပေါ့။ပန်းဥယင်ဆိုင်တဲ့ဆိုတာလည်းကိုယ်ရင်ကိုယ်နားဖို့မဟုတ်ဘူး။အများအတွက်အပန်းဖြေဖို့နားနေဖို့ဆိုက်ပေးတယ်ပန်းဥယင်ကိုပြောတာပါ။တော့တရားခင်းတာတို့လမ်းခင်းတာတို့ဒါတွေကသူကအပြစ်မရှိတဲ့အလုပ်လို့ပြတာ။အဲ့ဒါကိုကြည့်လိုက်လို့ရှိရင်ဟိုမှာ နာကုလာသကမန္တာတို့ကအတုကအသက်မွေးဝမ်းကြောင်းအလုပ်ကိုပြပြီးတော့ဒီမှာကုသိုလ်ဖြစ်တဲ့လုပ်အရသကားပြောရရင်တော့ပရဟိတအလုပ်ကိုပြတယ်နော်ပရဟိတကသူတို့ဘာအကျိုးတွေကိုလုပ်တာအပြည့်မရှိဘူးဟုတ်ပါဘူးခုမှာတော့အပြည့်ရှိတယ်မရှိတယ်လို့မသုံးဘဲနဲ့အနောက်အရှေ့အရှုပ်ထွေးမရှိတော့လို့ဝိပဿနာပြုဖို့လည်းမပတိသေးပါဠိတော်တွေဘုရားတရားတွေကိုလေ့လာလို့ရှိရင်အဲ့ဒီလိုသကလုံးလေးတွေဟာကိုတေချာလေ့လ
ရှိဘူးလို့မပြောဘူးတွေ့လားเนาะအနောက်ရှိအဆိုးတွေးမရှိတာပဲပြောတယ်အနောက်ရှိအဆိုးတွေးမရှိတဲ့အလုပ်ဆိုရင်ねမင်္ဂလာတဲ့အဲ့ဒီမင်္ဂလာကိုလုပ်လို့ရှိရင်မင်္ဂလာရှိဘူးမင်္ဂလာဆိုတာကတော့ဒါမင်္ဂလာတွေကိုတို့ကခြင်ထားအမှာเนาะမင်္ဂလာဆိုတာဘယ်လိုအားလုံးဆိုရင်လောကီလောကုထရာအကျိုးစီးပွားဖြစ်တဲ့ဟာကိုမင်္ဂလာခေါ်တာလေကိုကလုပ်ငန်းလေလုပ်ငန်းကလည်းပဲကိုတို့အကျိုးစီးပွားဖြစ်တာပဲလေဒါကြောင့်သူမင်္ဂလာလို့ခေါ်တာပေါ့ဒီကပရဟိတလုပ်ငန်းကကုသိုလ်ဖြစ်တယ်လေအကုသိုလ်ဖြစ်တာလည်းပဲဒါကုသိုလ်ဖြစ်တဲ့အတွက်သူ့ကိုမင်္ဂလာလို့ခေါ်တာပေါ့အဲ့ဒီမှာခေါင်းသားကငါပြောတဲ့ထူးဆန်းတယ်ဆိုတာကဥပုသ်ဆောင်တာကိုထည့်တာဥပုသ်ဆောင်တာကိုလည်းပဲအလုပ်တစ်ခုလို့သူကထည့်တာလုပ်ငန်းတစ်ခုအဲ့ငါတို့နဲ့ကတော့ကိုကိုငါတို့နဲ့ကွာနေတာပေါ့နော်ကိုခက်ခက်နေနော်ခေမာကခုစဉ်းစားကြည့်တာပေါ့တို့မန္တလေးမှာပဲရှိပါတော့တဲ့တခြားမြို့မှာတော့မရှိတော့ပါဘူးဥပုံနေဆိုင်ပြေးကြတာဈေးပြေးကြတာနော်ရန်ကုန်မှာမရှိတော့ဘူးညာနော်ရန်ကုန်ဆိုဥပုံနေဖွင့်တော့မန္တလေးကတော့ရှေးထုံးတန်လေးဆက်ထိန်တာတဲ့ဥပုံနေဆိုရင်ဆိုင်တွေအများစုပြေးကြတယ်ဈေးတွေလည်းပြေးကြတာပေါ့အဲ့ဟာလေးကအလုပ်ပဲဥပုသ်ဆောင်တာဒီအလုပ်ပဲညာနော်အလုပ်လုပ်တာဟိုအလုပ်ကနေဒီအလုပ်ကိုပြောင်းလုပ်တယ်ဆိုတဲ့သဘောလေးရဲ့နော်ဆိုင်ခွင့်တာကခေါင်းသားတော်ကပြောတယ်ဟိုကိုနာဂုလသကမ္မနာတဲ့ဝင်သွားမှာဈေးရောက်တဲ့ဆိုင်ခွင့်တာလေအရှုပ်ထွေးမရှိတဲ့အလုပ်အဲ့ဒီတည်းမှာဝင်သွားတာလေအဲ့ဒီဟာကိုရက်ပြီးတော့ဒီဘက်ကဥပုသ်ဆောင်လိုက်တယ်ဒီဘက်အနာဝိဇ္ဇာနိကမ္မနီတဲ့ဝင်လာတာတွေ့လားเนาะအနာဝိဇ္ဇာနိကမ္မနီခွဲပြတာအစား
အဲ့ဒီလိုတည်မှာသာရရနော်သာရီကိုလေးလာလို့ရှိရင်အဲ့တော့ဥပုပ်နေရအလုံးလုံးတာပဲဟာအဲ့ဒါနဲ့ပတ်သက်ပြီးတော့ဘာကိုသွားပြီးတော့တတိထားမိတော့ဆိုတော့အနာတပင်တတိကြီးရဲ့ဟိုသူ့အိမ်မှာလုပ်နေတဲ့လုပ်ငန်းပေါ့ဒီဥပုပ်နေအလုံးပိတ်တာသူကစတာပဲအနာတပင်စီကစတာနော်အနာပင်တတိကသူ့အိမ်မှာလုပ်တဲ့အလုံးသမားတွေအကုန်လုံးသူ့အလုံးသမားတွေအကုန်လုံးကဥပုပ်နေဆိုလို့ရှိရင်ဥပုပ်ဆောက်ခိုင်းဥပုပ်ဆောက်အဲ့ဒီနေတော့ပြီးတယ်အဲ့ဒီနေလုံးမလုံးအောင်ဥပုပ်ဆောက်အဲ့ဒီနေတော့ပြေးတာအဲ့ဒါကသူကစားခဲ့အဲ့ဒီကနေပြီးတော့မှဥပုံနေအလုံးနာတယ်ဆိုတဲ့ဟာကြီးကဖြစ်လာတာအမှန်ကတော့နာဝင်တဲ့ကသူ့လူသမားတွေကိုဥပုံဆောင်ခိုင်းတာအဲ့ဒီနေအလုံးမလုံးအောင်အဲ့ဒီလုံးမလုံးတော့လည်းပဲနေတော့လာကပြေးတယ်နေတော့ကိုပြေးတယ်အဲ့ဒါလေးဝသောတရိယာမီးတော့ငါမန်ထိုင်းမှာရောက်တော့ထိုင်းမှာအဲ့ဒီမှာကွန်မြူနတီတစ်ခုကအဲ့ဒီလိုပြေးတာဘာပြေးတာတော့ဆိုတော့ထိုင်းမှာငါသွားတဲ့ဓမ္မကန်ကျောင်းတွေကဒုံလဘရဟန်းနေပေါ့เนาะဒုံလဘတွေသူကဒုံလဘတသိန်းဆိုပြီးချတာเนาะဒုံလဘတသိန်းမြန်မာနိုင်ငံမှာရှိဘူးဆိုဒုံလဘရဟန်းတသိန်းရဟန်းခံတာเนาะအဲ့ဒီတသိန်းကိုဘယ်လိုလုပ်စုတာတော့ငါမေးကြည့်တော့သူကအဲ့ဒီလုပ်ကွန်မြူနတီပိုင်ရှင်တွေကိုဒုက္ခကွန်မြူနတီပိုင်ရှင်အလို့သမားတွေတလမြေတင်ကားဝတ်မှာလာဝေးဝေးအဲ့ဒီလာတော့လာတော့ပြီဘကောနဲ့ဝေးကြတာပဲကျွန်တော်တလတင်ကားဝတ်ကောင်းကောင်းလေးနေရာတွေကောင်းကောင်းလေးစားနေလာကလည်းအားလို့ဝေးကြတာမြားတော့ပြီတော့ဗမာတွေရောက်လာတယ်ငါမေးကြည့်လိုက်တော့တင်ကားဝတ်တော့ဗမာတွေဝေးကြတာအော်အဲ့ဒီမှာအဲ့တော့စဉ်းစားပြီးတော့မှဟောဒါကအနာတပင်တတိယရဲ့လုံသဘောရဲ့ကွာတော့နောက်ပတ်သက်ပြီးတင်ကားဝတ်ခိုင်းတာအဲ့အဲ့ဒီဟာဥပုံနေကိုဒီအလုတ်ပိတ်တယ်ဆိုတာကဒီလိုပိတ်တာမဟုတ်ဘူးဟိုလိုပိတ်တာမဟုတ်ဘူးသူလုတ်လာတာကရဟာအခကျင်းကိုရတယ်လေဒါကြောင့်မို့လို့ဥပုံဆောင်တာကိုအလုတ်ထည့်ထည့်ထားတာလေပြစ်လားငါစဉ်းစားမိတယ်ဘာလို့ဒီဥပုသ္တောင်းတာကြီးကိုအလုတ်ထည့်ထည့်ထားတာပါလိမ့်မယ်လဲဆိုတော့သူကရတာပဲလွယ်သားဥပုသ္တောင်းရင်လည်းပိုက်ပန်ရတာဆိုတော့ဒါအလုတ်လုတာပဲလေဥပုသ္တောင်းတာပြီးမယ်လည်းအလုတ်လုတာပဲအဲ့ဒီကနေပြီးတော့ဥပုကေသဘောလေးကိုငါစဉ်းစားပြီးတော့မှကြည့်တာဥပုဆိုတာဘယ်လိုဖြစ်လာတာလဲဥပုကဖះလည်းမဆိုင်ဘူးဖះမတက်မိကြတဲ့အရှိနော်အဲ့ဒါလေးကိုသတိထားလိုက်ဖះလည်းမဆိုင်ဘူးဥပုဆိုတဲ့စကားလုံးကိုပါဠိကဘယ်လိုဖွင့်လို့တော့အနာသနံလို့ဖွင့်အနာသနာဆိုတာအစာမစားတာနော်အစာမစားတာအဲ့တော့ဥပုသ္စောင်းလေဆိုတာအစာမစားတာကိုခေါ်တာတဲ့ဒါရှင်းရှင်းလေးပဲအဲ့ဒီဟာကြည့်လိုက်တော့မှအဲ့ဒီဥပုကနားလေတာတို့ဗမာဥပုတဲ့ကိုယ့်ဟာကိုဥပုတဲ့ကိုယ့်ဟာကိုသွားမတွေ့နဲ့ဥပုကအများပိုင်တဲ့စကားလုံးနော်အများပိုင်တာဘုရားဘာသာတွေဘုရားပိုင်တာမဟုတ်ဘူးခရိယာမှာလည်းဥပုရှိတယ်အစ္စလာမ်မှာလည်းဥပုရှိတယ်အစ္စလာမ်လောကကိုမစားဘူးနော်အစားမစားအစားလည်းမစားအစားလည်းမစားရေတော့မတော့ဘူးရေတော့မတော့အဲ့ဒါဥပုသ္စောင်းလားနော်ဥပုသ္စောင်းလားပဲခရိယာမှာလည်းရှိတယ်အဲ့ဒါဘာလို့လဲဆိုတော့ဘုရားမတန်ကြီးခရိယာရှိတာအစားမစားအစားမစားပဲနေတာကိုဥပုသ္စောင်းလားအဲ့အဲ့ဒါအစားတော့ကတော့ဥပုသ္စောင်းနေဆိုတော့အစားမစားတာပဲနော်သီလမပါဘူးအစားမစားပဲနေနိုင်လို့ရှိရင်ဒါဥသူအဋ္ဌိဌာန်ပဲလေဒီနေ့ငါမစားဘူးဒီနေ့စားမစားပဲနေတယ်အဲ့ဒါကိုဥပုသ္စောင်းနေလို့ခေါ်တယ်စားဘယ်လိုပြောတော့ဆိုတော့ရှိပါသီလဆိုတာကဖះပေါ်လာမှဖះထွက်လာမှထဲတာတဲ့ဥပုပ်တွေကသီလဆောက်အရင်တော့အစမစားရင်ပြီးပြီနော်သီလမပါဘူးဒီဖះပေါ်လာမှဖះကလက်ထက်ကျမှဖះကအစမစားတာကိုထည့်ပြီးတော့ဝိကလဝေါသနာထည့်ပြီးတော့မှရှိပါသီလလုတ်ပလိုက်တာရှိပါသီလလုတ်ပြီးတော့ဥပုပ်သီလတော့လုတ်ပလိုက်ဥပုပ်တွေတွေဆောက်နေသီလကိုဥပုပ်သီလလို့ခေါ်တာဥပုပ်တွေကတတ်တာသီလကတတ်တာအဲ့ဒါကိုကွဲမှတချို့ကမကွဲဘူးเนาะဥပုပ်နဲ့သီလနဲ့တူနေတယ်ရှင်မဟုတ်ဘူးဥပုပ်ကတသက်သီလရတသက်ဥပုပ်တဲ့ဆောင်တဲ့သီလဖြစ်အောင်ဘုရားအဲ့ဒီ၈ပါးသီလကိုဥပုပ်တဲ့တွေဆောင်လို့ရအောင်လုပ်ပလိုက်တာတော့ဝိကလာလုပ်ပလိုက်တာဘုရားပြောင်းမလိုက်ဘူးเนาะဝိကလာဆိုတာကဒီနေ့၁၂နာရီရနေဟိုဘက်ကိုမစားတာနည်းနည်းတည်အောင်မစားတာเนาะတော့ခရိယာနေကြတော့နေ့မစားအောင်လေခရိယာရောအစ္စလာမ်ရောအတူတူပဲသူကနေ့မစားမနေ့နေထွက်ကနေပြီးတော့ညနေနေဝင်တိမစားအစ္စလာမ်ကြတော့ည၁၂နာရီတည်အောင်မစားညာ7နှစ်ညွန်စားလို့ရတယ်အဲတို့ကနော်အစ္စလာမ်ညာ7နှစ်ညွန်စားလို့ရတယ်ငါတို့ဗမာကြတော့ဒီနေ့ဥပုသ္စောင်းနေဆိုလို့ရှိရင်ဒီနေ့ကနေတဲ့ပင်ကမင်းနဲ့အာယုံတက်တိပေါ့ဒီတို့တိအောင်မစားရဘူးအာယုံတက်ဟိုဘက်ကျမှစားရတယ်အဲ့ဒီလုံလေးတွေတစ်ခုနဲ့တစ်ခုနဲ့တော့ကွဲသွားတာရှိတယ်အဲ့ဒီကွဲသွားတာကအဲ့ဒီနေ့မင်းရဲ့ဘက်ကိုစားလို့ရတယ်ညာနေ့နေဆောင်ကနေပြီးတော့ဟိုဘက်ကိုမစားဆိုတာကဒါတဘုဒ္ဓဘာသာကဘုရားဖြစ်လာမှတော့ကန့်ပြီးကန့်ပြီးလေနော်ကန့်ပြီးလေခါကန့်ပြီးလေအဲ့တော့အနာသနာအစာမစားရခြင်းဆိုတာအဲ့ဒါကိုဖြစ်လာအဲ့ဒါကိုဥပုပ်သီလလို့ခေါ်တယ်တဲ့။အဲ့ဒါဥပုပ်သီလကိုလည်းပဲဥပုပ်ဆောင်တာကိုလည်းပဲအလုံးလုံးတာလို့ခေါ်တယ်။နောက်ကျန်တာတွေကတော့မထိုးပါဘူး။ကြီးတဲ့ပုံကိုယ်တွေပေါ့နော်အသက်အရွယ်ကြီးတဲ့ပုံကိုယ်တွေ၊ကိုယ်အပြည့်ကြီးတဲ့ပုံကိုယ်တွေရောဝေယဝိဇ္ဇာဆောင်ရွက်
ပြည်သာကိုလည်းပဲအနာဝိဇ္ဇကာမန္တပေါ့အပြည့်မရှိတဲ့အလုပ်ပေါ့နော်အပြည့်မရှိတဲ့အလုပ်အများအကျိုးဆောင်ရွက်တာလည်းပဲအပြည့်မရှိတဲ့အလုပ်အဲ့ဒီအပြည့်မရှိတဲ့လုပ်ငန်းတွေကိုလုပ်မှုဆိုရင်ဒါမင်္ဂလာရှိတယ်ပေါ့တယ်အဲ့တော့အပြည့်အလုပ်ငန်းတွေမင်္ဂလာအဲ့ဒီလုပ်ငန်းကိုလုပ်တဲ့သူကမင်္ဂလာရှိတယ်လို့အဲ့ဒီလိုမျိုးသတ်မှတ်လိုက်ပေါ့အဲ့တော့သူကဒီ၃ခုကနည်းနည်းလေးထွက်သွားပြီနော်အနာကုလသကမ္မန္တာတော့လည်းပဲအလုံးနဲ့ဆက်ဆက်ထားတာပဲအနာဝိဇ္ဇာနိကမ္မန္တိလည်းပဲအလုံးနဲ့ဆက်ဆက်ထားတာပဲဟုတ်လားဓမ္မစရိယာပုတ်ဆိုတဲ့မင်္ဂလာကလည်းပဲဓမ္မကတရားကိုစရိယာကကျင့်တယ်ဆိုတော့တရားကိုကျင့်တယ်ဆိုတာအဲ့ဒီအရောကကျတော့ပါဏတိပါဒသတိကရှောင်းတာကိုပြောတာပြောနော်ရှောင်းတာကိုလည်းသူကအကျင့်နဲ့လုပ်ငန်းလို့ပြောတာအဲ့ဒီကအကျင့်အနေနဲ့သူကလုပ်ယူတဲ့ဒီလားဟုတ်လေမင်္ဂလာပေါ့လုပ်ယူတဲ့မင်္ဂလာဒီအရကလုပ်ငန်းလုပ်ရင်းနဲ့မင်္ဂလာအဲ့တော့ဘုရုဘောဓဘာသာတွေကမင်္ဂလာတရားနဲ့အညီဆိုလို့ရှိရင်ကိုယ့်အသက်မွေးဝမ်းကြောင်းလေးကိုလုပ်ပြီးတော့ကိုယ့်ရတဲ့လက္ခဏာလေးနဲ့ဝင်ငွေလေးနဲ့မိသားစုနဲ့စားသောက်ပြီးတော့နေလာတည်ဝင်နေရင်ဒါမင်္ဂလာရှိတယ်လို့ခေါ်တယ်နော်အလုပ်သမွေးဝမ်းကြောင်းလူလေးလုပ်နေတာလည်းပဲဒါမင်္ဂလာရှိတာပဲလေအဲ့ဒါကရှင်းကြည့်လိုက်မှသိတာအလုပ်မရှိတဲ့သူနဲ့အလုပ်ရှိတဲ့သူနဲ့ရှင်းကြည့်လိုက်လေအလုပ်မရှိတဲ့သူကမင်္ဂလာမရှိဘူးလေဟုတ်တယ်မလားအလုပ်ရှိတဲ့သူကမင်္ဂလာရှိတာပဲလေနော်တကအလုပ်ရှိတဲ့အထက်မှာလည်းပဲအများအကျိုးပရာဟိတအကျိုးကိုလုပ်တဲ့သူကပို့ပြီးတော့သူကမင်္ဂလာရှိတယ်လို့အဲ့ဒီလိုခေါ်တာပေါ့ဟောတဲ့ချက်ကဥပုဘ္ဗုတ္တမပုံလေးကိုကြည့်လိုက်ဥပုကအခုလောလောဆယ်ဆယ်မြန်မာနိုင်ငံမှာရှိတာတော့လာဇာရှိရဲ့လာစုရှိရဲ့လာပြည့်လာကိုဆိုပြီးတစ်လမှာ၄ရက်ပဲရှိတော့တယ်၅ရက်ဆိုတာလည်းအရင်တော့ဥပုပဲလာဇာ၅ရက်လာစု၅ရက်နဲ့ဟောတာ6ဦးကြလာကို6ရက်ဥပုသတ်မှတ်တာပေါ့နော်အဲ့ဒီဥပုနေမှာဥပုဆောက်ဒါကျန်တဲ့နေမှာအလုံးလုံးအဲ့ဒါတော့ကျန်တဲ့နေမှာအလုံးလုံးတာဒီအနာကုလသကမ္မနာမင်္ဂလာတဲ့ဝင်သွားတယ်ဥပုနေမှာဥပုဆောက်တာဒီအနာဝိဇ္ဇာနိကမ္မနိဆိုတဲ့မင်္ဂလာတဲ့မှာဝင်သွားတယ်နှစ်ခုအဲ့ဒါဥပုနေမဟုတ်တာရဲ့ဥပုနေဟုတ်တာရဲ့ကြည့်ပြီးတော့အလုံးလုံးတာကြီးတယ်ပဲအလုံးလုံးတာမှသမယသည်မင်္ဂလာပဲလောကီလောကုတ္တရာစိဝါကျမ်းသာဖြစ်ခြင်းအကြောင်းပြောတာကိုအလုံးလုံးမှမလေးအလုံးမလို့ရင်မဖြစ်ဘူးလေအဲ့တော့အလုံးလုံးတာသည်မင်္ဂလာပဲအဲ့တော့အဲ့ဒီအလုံးကလည်းပဲအဲ့ဒီလိုခွဲလိုက်တာဥပုံနေလုတ်တဲ့အလုံးနဲ့ဥပုံနေမဟုတ်တဲ့နေလုတ်တဲ့အလုံးလို့နှစ်လုံးကိုနှစ်ခုခွဲပြီးတော့နှစ်ခုသလုံးမလွတ်အောင်မင်္ဂလာပဲပါဗျာတော့ဟောပလိုက်တာပါဘူးဒါအနာဝိဇ္ဇာနိကမ္မနိမင်္ဂလာရဲ့သဘောတာဒီနေ့သိပြီပေါ့နော်ကဲအဲ့ဒါလေးနေရည်သက်ချာ